ညီလေးကျေးဇူးအများကြီးတင်ပါဒီပဲနော်စပွန်ဆာတူသွားရလားတဲ့ကက်ကြီးကတော့သူကလူလောင်းခတ်တာပါဗျာနော်ကျွန်တော်တို့နဲ့လူချင်းပဲတူတာပါလို့စပွန်ဆာချင်းမတူပါဘူးဗျာနော်အဲ့ဒီတော့ကြောင့်လဲဒုတိယပွဲပြန်လဲစတင်လာဗျာနော်ဟုတ်ပါတယ်ဗျာနော်တူတာပါလားကိုတဲ့တူတာပါတယ်ဗျာနန်ဦးဘီယာတောက်ပြီးခန့်တာပိုးဟုတ်တယ်နှစ်ပွဲပထမပွဲကပလူရှုံးသွားဗျာနော်နန်ဦးဘီယာတောက်ပြီးခန့်နေတာမိုက ठीक है ना कब लू सब भी करो वी तो आ गए रे भैया ना ऐ तो चल တပွဲဘရော့လည်းဘလူးလည်းတဲကြီးက2000 2000ပါဗျာနော်အမအော်လေးရပြီအော်တော့ပြီတော့ကြိုက်အောင်မအော်စားမလို့ဘာအော်ဒီကနော်ပွဲတော့တကယ်ရိုင်းဆိုင်ပါလေဗျာနော်ကဲကကြီးလှုပ်ထားတယ်ဟုတ်ကဲ့ဗျာနော်အမြဲတမ်းအားပေးနေတယ်တဲ့ PK PK ကျေးဇူးပါဗျာနော်ကဲလာအော်ပါဗျာနော်ကျေးဇူးသူတယောက်ချင်းစီတိုင်းမင်္ဂလာပါဗျာနော်ဒီပွဲစဉ်ကဆိုရင်ကြီးစားသောဝန္ဒနာရှင်တွေလည်းကျေးဇူးလို့ရအောင်လမ်းရှယ်လီနဲ့ကူညီပေးပါဗျာနော်လက်အောပါကပလူစားပေးပါဗျာနော်ကဲကပလူထိုးထားတယ်ကြားပါရဲ့အေးစေးပဲအေးစေးပဲအေးစေးပဲကျွန်တော်မှားရတယ်ကောင်းပါလေဗျာနော်ကဲလက်အောပါဗျာနော်လက်အောပါကျေးဇူးသူတယောက်ချင်းစီတိုင်းမင်္ဂလာပါဗျာနော်ဘေးကျင်းနေရဆိုးရုံနဲ့တိတ်နေရတာတော့ပါနေပါပထမပွဲကကြီးရှုံထားပါဗျာနော်နေဦးရှဲပေါ်လာဗျာတဲ့ပပလီနဲ့ရှဲမှပုံပါဗျာနော်အုံးကြီးမျိုးရှဲရင်တော့မပေါ်ပါဘူးဗျာကျော်သူမင်္ဂလာပါနော်ကိုကြီးဒီပွဲမျှတယ်တဲ့ကျွန်တော်တို့မျှတယ်လို့ပဲမြင်မိပါတယ်ဗျာနော်အဲ့ဒီတော့ကြောင့်ကဲကပလူမထားလေကဲစပွဲကြရင်ခွေးဘူးအစွဲကိုချိုးပစ်လိုက်ကင်လေးတဲ့အဲကောင်းဆိုကျွန်တော်တခုတခါလေးရိုက်ချိုးလို့တော့ရပါပြီနော်ခွေးဆိုရပါဒီမှာနော်အခုလို့ကျွန်တော်ကိုအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျာနော်ပြီးပါပြီးပါပြန်ဆက်လာမယ်နော်ဟုတ်တယ်ဗျာနော်ကျွန်တော်ကတော့နှမျိုးမိတယ်ဗျာအမှတ်ကြီးတွေလိုက်လာပြီကောင်ကဲကဘလူးပြန်ထားတယ်ချဲပေါ်လာပြီတော့ဟိုချဲတော့မပေါ်ပါဘူးပြန်နော်ဟုတ်တယ်ဆွမ်းနာပွဲအမကြီးလိုက်လာပြီကောင်မနှမျိုးကိုခေါင်းနေပြန်နော်ကိုကဘလူးကဆယ်ကုန်းနဲ့နော်ချဲပေါ်လာဆိုတော့ရှင်းမပေါ်ဘူးပြန်နော်ကျော်မင်းနိုင်ကိုကျော်မင်းနိုင်နော်ဘာလို့လဲပပ်ပလင်းနဲ့ရှင်းမပေါ်ပါနော်ချဲလေးပေါက်ပါအဲဟုတ်တယ်ပြန်နော်ကျွန်တော်တို့ဒီလိုပဲသူ့ကိုလည်းဘယ်လိုပြောမလဲသူတို့အတွက်လည်းဒီဘက်မှာကဘယ်လိုပြောမလဲကြားဟိုအပိုင်းတိုင်းပဲဆယ်ဆယ်ပွဲကြတော့လည်းသူတို့အတွက်မရှိတဲ့အတွက်ကြောင့်မလို့ချက်ပြန်ခတ်ရတာလည်းဖြစ်ပါတယ်ပြန်နော်ဟာကွတ်ကျော်မင်းနဲ့ရှက်ပေါ်ပြန်နော်ပပလစ်နဲ့ရှင်းရင်တော့ပေါ်တယ်ပြန်နော် only minute ရှင်းရင်တော့မပေါ်ပေါ်တယ်ပြန်နော်ကိုကျော်မင်းနဲ့ကျေးဇူးအများကြီးတင်ပါတယ်လို့ဝေးမဘလို့ရှိလိုက်လေလာအော်ပါပြန်နော်လာအော်ပါဟေးကြားလေပေါ့ပြီးပြီတိုက်ပြီအားလုံးပါတော့ကဲမင်းညာဝင်းတော့ပြန်ရလို့ရပါဘောရတကယ်ကြည်ကောင်းနေပြန်နော်တိုက်တယ်လောက်ကြောင်းကဲမလို့နဲ့ဟေးဟောပါနော်ဒီဘက်ကိုတရိယာလည်းပြောပေးပါကိုရမိုးကြီးလူလင်ပြူဟုတ်ကဲ့ပါကျွန်တော်ပြောပေးပါမယ်ပြန်နော်ဒါပေမဲ့ तू ကဒီဘက်မှာမဟုတ်ပါဘူးပြန်နော်ဟိုဘက်မှာဖြစ်နေတော့ကြောင်းမလို့ပါနော်ကကြီးနိုင်ပါသေးတယ်ဗျာနော်ပြည်တဲ့သူနဲ့ပြည်ပါသေးပြမပွဲပြီးပြီလားပြမပွဲကကြီးရှုံးထားတယ်ဗျာနော်ဟုတ်ပါတယ်ဗျာနော်ဒါပေမဲ့လည်းသူတို့အတွက်လည်းပြင်ကြည့်ရမှာနော်ထိုင်းနိုင်ငံမှာကဘယ်လိုပြောသူကြတော့လေသူနေကိုနေခက်မဲ့ပွဲမရှိတော့လေသူကလည်းဒါဟိုဖြစ်တာပါနော်ကကြီးပေးချမ်းလုံးနေဥရမင်းလေဟုတ်ကဲ့ပါနော်ဒါသူရဲလို့ပြီးတယ်လို့ပြောရမှာပါကောင်းပါလေဝိုင်းကိုရင်မင်္ဂလာပါနော်ဆက်ပွဲကဘယ်သူတွေခတ်ပါလဲတကယ်ဖြစ်တဲ့ပွဲလှုပ်မြင်မယ်ဗျာနော်ဒီပါနော်ဒီသူတယောက်ချင်းတိုင်းမင်္ဂလာပါနော်အဲ့တော့ကကြီးမင်္ဂလာပါဖြူမင်းဖြူကူမင်းနော်ခြားတော့ဝန္ဒနာရှင်တွေလည်းကြည့်ရှုလို့ရအောင်နိုင်ရှယ်လီနဲ့ကူညီပေးသွားကြပါနော်
တင်းလေးတိတာကကြီးဆိုဒီလေးယောက်တွေခက်လျာမနောက်ပါနဲ့ကိုကြီးနော်ကကြီးချက်ပြန်မစော်ခိုင်းစီခြင်းဘူးကြာနော်ဦးလေးကြီးဟုတ်ပါပြီကနော်ဒါပေမဲ့သူတို့တက်လဲပြန်ကြည့်ရမယ်နော်သူတို့အေးလည်းဦးကောင်းနေကြနော်ဟုတ်ပါတယ်ကိုကြီးနော်ဦးလေးကြီးနော်သူတက်လဲနားလဲကြနော်တိုင်းနိုင်ငံမှာသူတင်ကိုတင်ခတ်ဖို့ပွဲရမဖြစ်နိုင်ဘူးကြာနော်သူတို့လည်းခတ်ဖို့ကြတော့ရှားတော့ရှားတယ်ဗျာအဲ့တော့ကြောင့်သူလည်းဘယ်လိုပြောမလဲခြားတော့ပွဲကြီးလည်းမရှိလို့ဒီပွဲဆော့တာလည်းဖြစ်ပါရဲ့ကွာနော်အဲ့ဒီအတွက်ကြောင့်လည်းကောင်းပါလေကွာနော် 1 2 ပါကကြီးတမက်ရကနှမက်ပါဗျာနော်ကကြီး fighting မှာဟုတ်ကဲ့ပါနော်ဝမ်းမမခတ်ဘူးလားကကြီးကိုလုံးလုံးနိုင်ပါလေဗျာနော်အားလုံးပဲအခုလိုအပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါဗျာနော်ပထမပွဲမှာကကြီးကရှုံးနေတာဖြစ်တဲ့အတွက်ကြောင့်ဒီပွဲပြန်လဲကျူသားပြီးခတ်နေတာကိုလည်းမြင်ကြည့်ပါဗျာ။နောင်ဖင်ရနေတယ်တဲ့ကွာ။ဟုတ်ပါဗျာနော်။ဒါမဲ့ကစားသမားဆိုတာတော့ဒီလိုပါပဲဗျာနော်။ကိုင်းနေရကစားသမားတွေကိုအဲ့လိုမျိုးမပြောဘူးလေကျွန်တော်မေတ္တာရခတ်ပါဗျာ။ဘာလို့လဲဆိုတော့ကစားသမားကတော့သူ့အန်သူခတ်ပါပဲဗျာနော်။တကယ်လို့ပြောတာဆိုတာတော့ဒါအချင်းလောကရဲ့တပါပါနော်။ပထမပွဲလိုက်လွှင့်နေဗျာနော်။ကိုကိုလေးလွှင့်ပြီးရဗျာနော်ပထမပွဲ။ဒီဗျာနော်2 all ပါဗျာနော်။ဒီဗျာနော်ကျွန်တော်တော့ကဲဘာဖြစ်လဲဘာဖြစ်လဲခဏနေဟုတ်ကဲ့ကိုကြီးကကြီးအားပေးနေပြီနော်ဒီဘွဲသာကပလူတာနိုင်ခဲ့မယ်ဆိုရင်တော့ဒါဒီဘွဲဟာတကယ်ကိုတေကြမယ်လို့လည်းမျှော်လင့်မိတယ်ဗျာနော်ဖုန်းကိုချင်းမခက်တော့ဘူးလားကင်လေးတဲ့ဒါတော့ဖုန်းကိုလုံးလုံးနေပြီနော်ကျွန်တော်ကတော့လုံးမလုံးရှင်လို့ဒီကိုတက်လာတာပါခင်ဗျာကဲကပလူထိုးထားတယ်ဗျာနော် 3 2 ပါကပလူစားပေးပါဗျာနော်ထိုးထားတယ်ဟုတ်ကဲ့ဗျာနော်ကျွန်တော်နောင်တက်ရမှာကြာသွားခဲ့တယ်နော်အဲ့ဒီအတွက်ကြောင့်လည်း 2 3 ပါကကြီးနိုင်ပါသေးတယ်ဟုတ်ကဲ့ပါနော်ထင်နိုင်တော့ကျွန်တော်တွေအကုန်လုံးနိုင်ပြီချင်ပါပြီနော်ဗာလေဖိပူလေးကနေအပိနေပဲကျေးဇူးပါနော်ပထမပွဲကကကြီးရှုံးသွားပါပြီနော်ဟုတ်ကဲ့ပါနော်ကျွန်တော်ပြောချင်တာကတော့ချိန်နှစ်တက်ရကစားသမားဟုတ်ချိန်တယ်လို့အပိနိုင်ပါပြီနော်မစဲမစူရင်ရပါပြီနော်ကောင်းပါလေကောင်းပါလေဗျာနော်ဘာမှမပြောဘဲမျက်တောင်ခက်ပြီးတော့ဒါကြီးကြပါဗျာပထမပွဲချိုးထားတဲ့ကကြီးဟုတ်ပါဗျာနော်3 all ပါဗျာနော်ဒီပွဲသင်ကိုတခြားသောမြန်မာပြည်ဝါသနာရှင်တွေလည်းကြည့်ရှုလို့ရအောင် line share နဲ့ကူညီပေးပါဗျာနော်မာကာကိုကြီးအမေဘယ်လောက်ရှိပြီလဲကဲနော်3 all ပါဗျာနော်ပထမပွဲဟုတ်ကဲ့ဗျာနော်ကကြီးဘက်က19ရဲ့ကတော့မကိတ်လာတယ်မဟုတ်လားတယ်မနောက်ပါနေပြန်တော့ဒီမြတ်စာကိုကျွန်တော်ဝေးချတော့မှာပါတိုင်းတော့ပါဗျာနော်ဒီကတော့ကွင်းထဲမှာ18တွေပေးနေတဲ့အတွက်ကြောင့်မရပါဘူးပေးလို့မရဘူး19တွေကျေပါနော်ဒီဘက်ကတော့ခက်ကစားနေတာတော့ဒါကကြီးပါဗျာနော်ဒီဘက်ကတော့နှောင်းနဲ့ပေါ်တက်ပါဗျာနော်နှောင်းစားပြစ်ပါဗျာနော်3 all ပါကျေပါနော်နှောင်းပြန်ရမှာနင်းငယ်ဝေးသွားခဲ့တာဖြစ်တဲ့အတွက်ကြောင့်3 all ပါဗျာနော်3 all ပါလူချင်းလေတဲ့နှစ်ဖက်ကမလုပ်ပါနဲ့လို့ကောင်းပါလေတော့နန်းလူချင်းလေတဲ့နှစ်ဖက်ကရှဲပေါ်လာကတော့မှာတဲ့ရှဲပြမလို့လေနင်းအကောက်ကရှင်းလို့မျိုးမင်းစောရုံးမောင်ချစ်လို့ရလားဟုတ်ပါတယ်နော်ချစ်လို့ရပါတယ်ကဲနောက်စားပြပါကြနော်3 all ပါဝလေးပဲအာမင်းဖြစ်တယ်ရပါပြီလေအဲ့နော်ပြန်လာတယ်ချားတယ်ဘယ်နေလဲပါလေးတော်တော်ပါရတယ်ဟတ်တယ်ဟောင်းလာဟတ်တယ်ကဲကျွန်တော်ကတော့မကြည့်နေပါကြနော်
အမှုကတော့တကယ်ကောင်းပါတယ်နော်ဂျပန်ဒေါ်လာကောင်းပါတယ်ပဲနော်ကိုကင်းလေးတဲ့ဆုံးပြန်လာတဲ့နန်းမူကဆုံးပြန်ပါနော်ဒီဘက်ကကိုဘတ်တက်ကတော့အောက်ပိုင်းမြန်ပါဗျနော်ဟိုဘက်ကတော့ကပလူကတော့အဆုံးပြန်ပါဗျနော်အဲ့ဗျာနော်ဒီရှိသူတယောက်ချင်းဒီတိုင်းမင်္ဂလာပါဗျာနော်ကျွန်တော်တို့ပေးလို့လဲ line share လေးနဲ့ကူညီပေးသွားကြပါဗျာနော်ကပလူစပေးပါဗျာနော်ပြင်မဲ့ဘလောက်လဲ3 over ပါဗျာနော်ကကြီးနေအောင်ပိုင်းပေးရမှာတဲ့ဟုတ်ကဲ့ပါဗျာเนาะဒါပေမဲ့လည်းကျွန်တော်ကတော့သူတို့ဆက်တာဖြစ်တဲ့အတွက်ကြောင့်ဘာမှဝင်မပြောပါဘူးเนาะသူတို့ကြိုက်တယ်ဆိုရင်ခတ်တာပါเนาะကဲเนาะနန်းဦးပြင်ရမှာဝေးတော့ခဲ့တဲ့အတွက်ကပလူကအမှတ်ရရှိသွားပြီเนาะ4-3 ပါရဲ့ကြီးကတော့ဒါ 2,000 ပါဗျာเนาะဘေးကြီးကတော့ကျွန်တော်လည်းမပြောပါဘူးဗျာမပြောတတ်ပါဘူးဗျာဒီဘွေးကတကယ်ကိုမြိုင်ပါလေဗျာเนาะဒါပေမဲ့လည်းတယောက်ကတော့အောက်ပိုင်းတယောက်ကတော့အဆုံးဖြစ်တဲ့အတွက်ကြောင့်ဒီဘွေးကကျွန်တော်ကတော့ကြည့်ကောင်းမယ်လို့ပဲမြင်မိတယ်ဗျာเนาะအဲဒီကြောင့်လည်း 4-3 ပါဗျာเนาะကပလူကတော့အမတ်တမတ်တာနဲ့ဥဆောင်နေတာလည်းမြင်တွေ့ရတယ်ဗျာเนาะကပလူစားပေးပါဗျာเนาะ 4-3 ပါเฮ้ยเฮ้ยเอาเลยคว้าได้นะครับ3 4 3 4ကျေးဇူးတော့အနေနဲ့လွဲသွားခဲ့ရပြန်နော်အဲ့ဒီတော့ကြောင့်လဲ12000ချက်နေတယ်မခက်နေကိုင်တော့ဒါမြန်မာပတ်စံမဟုတ်ပါဗျာနော်ထိုင်းပတ်စံပါဗျာကြည်ကြီးလေးတဲ့လှုပ်ထားတယ်ဟုတ်ကဲ့ဒီဘက်မြပါတယ်နေဘက်ကစုံကြယ်မမြကျွန်တော်မြင်ပါတယ်ဟုတ်ပါတယ်ဗျာနော်ဟမ်မင်းဆက်ဇလွန်းနဲ့ကျွန်တော်တော့ဒီလိုပဲမြင်မိတယ်ဗျာနော်နှစ်ယောက်တစ်ယောက်ပြန်နေတဲ့အတွက်ကြောင့်6ချောင်းတပေါက်4ချောင်း2ချောင်းတော့ကျွန်တော်တော့ကွာတယ်လို့မြင်မိပါတယ်နော်ထာဝရကကြီးပဲဟုတ်ကဲ့ပါဗျာနော်4-3 ပါကဲဗျာနော်နန်းနန်းပြင်ရမှာအပေါက်ကကြီးပြင်ရမှာအပေါက်ပေါ်တဲ့ပြင်ရမှာမကြော်တဲ့အတွက်ကြောင့် 5-3 ပါဗျာနော် 5-3 ပါကြပါမယ်နော်ပြောလို့ရမှာစိုက်ကုန်လေးဆားလာပြန်ပြီလားသာသာသမားဟုတ်မဆဲမဆူတာစိုက်တာပြောလို့ရပါနော်ကျွန်တော်တို့မစင်းစုံရပါပြီနော်ကျွန်တော်ကတော့အတူတွေဘလောက်ပဲဟိုကဖြစ်ဖြစ်ပါနော်ဝင်းနေရကစားသမားတွေတော့နေပါလီစားသိနေပြန်နော်သူတို့လည်းရဲလူခက်ကြတာဖြစ်တဲ့အတွက်ကြောင့်ဟုတ်ပါတယ်ကနော်ထိုင်းပစက်နဲ့ခက်တာပါလို့ကဲပါနော်စစ်3ပါပဲနော်ကင်းလေးဖမ်းပါတဲ့မနောက်ပါနဲ့ကိုဝင်းလူပြီနော်ဒီဘက်ကကြီးနိုင်မှာနောက်ဘက်စုံမလွယ်ဘူးကြာဟုတ်ကဲ့ပါနော်နောက်ဘက်မဟုတ်ကကြီးတဘွဲရှုံးထားပါပြန်နော်ကကြီးဖိုက်တင်းနဲ့ကကြီးရှင်ဟုတ်ပါဗျာနော်သူကတော့တကယ်အပီးကျန်းတယ်လို့ပဲကျွန်တော်ကတော့ပြောဟောဖြစ်တယ်ဗျာနော်ကဲဘယ်နေရာလဲတော့ချွန်ပူလီပါဗျာနော်ချွန်ပူလီဘယ်နေရာလဲဟာတယောက်လိုက်ကြည့်လို့သိရောဟောချွန်ပူလီဘမ်းမင်းနောက်ငယ်မှာလေဗျာနော်အဲ့ဒီတော့ကြောင့်လဲကကြီးဖိုက်တင်းမှာလည်းမြန်အားပေးနေတယ်ဟုတ်ပါတယ်ဗျာနော်ကျေးဇူးတင်ပါတယ်ဗျာနော်အခုလိုအားပေးတဲ့နောက်ထပ်မတည်ပါနဲ့ဂျပန်ကြောင့်ကုကင်လေးတစ်ဖက်ပြက်ခင်မှာဟုတ်ကဲ့ပါနော်ကကြီးပေါ်ဆိုဟုတ်ပါပြီနော်ဂျပန်ဘွေကကြီးရောက်ဘွားပြတ်သွားတာလေကကြီးပြန်ဘွားပြောက်သွားတယ်လို့လားဟုတ်ပါတယ်မကြာချစ်မလာဘူးလားလာပါလိမ့်ဗျကပလူပြန်ထားတယ်ဗျနော်ကဲဗျနော်ကြာချစ်လာပါလိမ့်ဗျနော်ကျွန်တော်ဘီမလိုက်လွှင့်နေပါတယ်ဗျနော်ကကြီးဒီဘွဲတာရဲတယ်ဟုတ်ကဲ့ပါဗျနော်ကျေးဇူးတယောက်ချင်းဒီတိုင်းမင်္ဂလာပါဗျနော်ဒီဘွဲတင်ကိုဘယ်နေရာလဲအာမချောင်းနေရပါလိမ့်ဗျဘွဲတင်ကိုခြားတော့ဝါသနာရှင်နေလဲကြည့်ရှုလို့ရအောင်လိုင်းရှယ်လေးနဲ့ကူညီပေးပါဗျနော်ဒီဘက်ကိုကူးပြောင်းလာတော့ဒါဖိပူလီကဒါဟိုပါဗျာနော်ဒါရုပ်ချောချောနဲ့တူတာပါဗျာနော်ဒီဘက်ကတော့အဖုတ်လေးနဲ့ချုပ်လေးဟိုဘက်ကတော့ကျွန်တော်တို့ရဲ့ဒါစပွန်ဆာကြီးပါဗျာနော်
ကဲမင်းတို့ငါ့ကိုဟိုထိုင်နေချင်းပြကူညီပါနော်အခုလိုအားပေးတဲ့တော့လည်းကျေးဇူးအများကြီးတင်ပါရခင်နော်ကဲပြန်ထားတယ်ထပ်ပြန်နေထပ်ပြန်နေကောင်းပါခင်နော်ဘောင်းမီပြန်နေလူတယောက်တည်းခတ်နေတာဟုတ်ပါရခင်နော်ဟိုကိုကြီးကအောက်ပိုင်းဖြစ်တဲ့အတွက်ကြောင့်သူတယောက်တည်းလိုက်ပြီးတော့ခတ်တာပါခင်နော်အဲ့ဒီတော့ကြောင့်လဲရှေ့ကိုထိုးစေချင်တယ်လို့ပြောပြရတဲ့ကကြီးကိုအောင်ကိုဦးဟုတ်ကဲ့ပါခင်နော်ကျွန်တော်ပြောပြလို့မရပါဘူးပြ။ဘာလို့လဲ तू ကခတ်နေတဲ့အတွက်ကြောင့်မလို့။ तू ကကျွန်တော်တို့တက်ပို့ပြီးအမြင်ရှိပါပြီကနော်။ကျေပါနော်။ဖိုးအိတ်ပါဗျာနော်။ဖိုးအိတ်ပါ။ဟုတ်။လာပါဗျာနော်။ညီချမ်းဦးလာပါလား။ကျေပါနော်။ဒီဘက်ကအကိုကြီးလည်းအခုလိုမျိုးအားပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျာနော်။ဒါပေမဲ့လည်းထိုင်နေချင်းနဲ့ကုကြည်ပါလို့ကျွန်တော်ကနေဂျာရီယာမိတာရက်ခံပါတယ်ဗျာနော်။ကျေပါနော်။တဘာကြီးကတော့ရှေ့မှာကိုရိုကွက်ရလုံနေပါပြီဗျာနော်။ကိုထမင်းကိုစားပြီးတော့မခံနေရ။နေဘက9000လောက်လူကျင်နေတဲ့ဘိုးတော်စီသူတဲ့အကိုရေနော်ဒီပွဲကဒီဘက်ကဖွင့်ထားပါလိမ့်ဗျာနော်ကိုတို့လောင်းနေနေဆိုရင်ကျွန်တော်တို့ပြေးမှာဖုန်းနံပါတ်တင်ထားပြီးပါဗျာနော်ဆက်သွယ်ပြီးပါဗျာနော်တရေမလာဘူးလားခြေခွင်ထိုးမရောက်လားခြေခွင်ခြေကုန်ပါဗျာနော်တရေလာတယ်ဗျာနော်ဒါပေမဲ့ညဘက်ကြီးဆိုတော့6000မှာနန်းဦးကဲပြန်နေဇက်ဝေးဝေးလူပြရောမပါဘူးလားတဲ့เนาะဒါကျွန်တော်တို့လူပြပါလူပြပြလိုက်အောင်ခေါင်းကပို့သူပါပါဗျာเนาะဥဆုံးပြတယ်ဘာဖြစ်ပါသည်လူအများကြီးပဲရုံးတော့လူတောင်မှမတွေ့ဟာမင်းပြရအားပေးကြည့်ရဟိုးနေရဒီမှာဟိုးရအောင်လေဒီမှာဘေးတကောင်ကျော်တက်မသိပါဘူးအေးအမအမကြားတယ်เนาะဟုတ်ပါပြီဗျာเนาะကကြီးစားပြီလေ30ကမှာကျဟုတ်ပါဦးကျွန်တော်ကကြီးစစ်မှုထမ်းမှာဆိုလို့ထိုင်းပြေးလာလားအဲ့လိုလည်းမဟုတ်ပါဘူးဗျာနော်ချီချီတို့တယောက်ချင်းစီတိုင်းမင်္ဂလာပါဗျာနော်ကဲဗျာနော်ပြန်လည်ဆုံတွေ့ကြပြန်ဗျာနော်အမမန်နိုင်အောက်ကအမကိုလက်လိုက်မန်းရဗျာနော်အဲ့တော့ကြောင့်အမမမမရက်ကြည့်နေတာပူကောင်းမထင်ပါဘူးနော်။ဟာဘာလဲဒါမင်းအာဘီအေးစီမ5ဖိုက်9ပါဗျာနော်။ဒီကတော့စ9ပါ9ပါဗျာနော်စ9ပါအဲကတော့နောင်းနဲ့ပေါ်တက်က6မက်ကပလူက6မက်ပဲဗျာနော်ဒီပွဲစဉ်ကကပလူက3မက်သားနဲ့ဥဆောင်နေတယ်ဗျာနော်အဲညာချင်းဝင်ကြည့်ချင်တာမဟုတ်ဘူးလေကိုကြီးလာကြည့်တာမနောက်ပါနဲ့ဗျာနော်အဲ့ဒီတော့ကြောင့်လေကျေနော်အလိုက်ဟာဥပါရငါးသီးသားငါးပြိုင်ပဲကကြီးကိုမလို့ပါနဲ့အေးစိတ်ခတ်နိုင်တယ်ဒီဘဟုတ်ကဲ့မှာပထမဝဲဘသူနိုင်သွားပထမဝဲကကြီးရှုံးထားပါတယ်ဗျာနော်ထုတ်လေးမင်းမချမ်းဘူးလားအောက်ကထည့်လာကြပါဦးဗျာ။ဒီကနေ့ပို့ရဲရမ်းပို့ဆိုပို့ပေါ်မှာနိုင်မယ်။ဟာချမ်း။ကဲဗျာနော်အခုဆိုရင်တော့7 9ပါဗျာနော်။7 9ပါ။ပြေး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 ကဘာလို့လုံးဝမပြီးတော့ဘာပြေးရလဲ။ဟိုလည်းဟုတ်ပါရော။ကဲကနော်။အေးနိုင်ပါဗျာနော်။ဗတ်မရရသေးပါဘူးဗျာနော်။အမကြီးအမမမန့်တာအကောင်းဆုံးဖြစ်မယ်ဗျာနော်။အဲ့တော့ကြောင့်လဲ။ဘာလဲအမမမန့်ပြန်အမကိုတော့တော့လျှောက်ပြင်ကြ။လေပဲကွာနိတိပေးလားလေပဲ။
ตาหน้าเดี๋ยวไปเลยแล้วเอ้ยชื่อเลยชื่อเลยเอามีเดียวมันลงเล็บบ่เล็บชื่อเลยเอาล่ะดิแล้วนําเมกินลิวอ่ะเปียเนาะชื่อเลยจ้างอยู่ว่ะจ้างอยู่ว่ะเล็บเป้เล็บเป้อ๋อมีเมียอยู่กูกินลิเปียนซินมะลาတော့กูล่ะโอเคเนาะမြန်မာပြည်လာတော့လာပါဗျကျွန်တော်တို့လည်းပေးလေဒီလိုနဲ့ဂျပန်တွေကိုမင်းဘာဘူးအမ် ဟုတ်ပါနော်ဂျပန်နေမကစားသေးခြင်းဘူးတဲ့ချင်းမွေးရတာပြည့်စီတယ်ဟုတ်ပါနော်ထိုင်းမှာအစီပဲလာတယ်လာခြင်းလို့ခင်ဗျာမှာချစ်လို့လာကြည့်တာပါတဲ့မောင်းထုတ်နေတာလားတို့ကိုမဟုတ်ပါဘူးဗျာနော်မဖြစ်နိုင်ဒီတိုင်းလေးရက်ကြည့်တာအကောင်းဆုံးပါလို့ကျွန်တော်ကအကြံပေးတာပါဗျာနော်ဘယ်လိုမှမောင်းမထုတ်ပါဘူးဗျာနော်ကျွန်တော်လည်းကြည့်ရှုပေးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ဗျာနော်ထိုင်
ခင်တက်လာပြတော့ခင်တက်ပါပြီနော်အကုန်လုံးခင်တက်ပါတယ်ဒီပါနော်အေးနိုင်ပါကဲပြန်ထားတယ်ကနော်ကောင်းပါပြီနော်ကက်ကြီးငြင်းဦးမငြင်းဦးကြားတယ်လို့ပြောတာမင်းတို့လည်းမငြင်းဦးကြားတယ်လို့ပြောတာကဲကြီး1,200ကဲကြီး1,200ပါဗျာနော်စိတ်ဆိုးတယ်ရှင်းတယ်မကြည့်တော့ပါဗျာနော်အဲ့တော့လည်းတောင်းမှန်ပါတယ်ဗျာနော်အခုလိုမျိုးကျွန်တော်တို့ live ကိုကြည့်ပြီးတော့တက်လဲကြည့်ပြီးလိုက်တင်ပါပြန်တော့စိတ်ဆိုးတော့စိတ်ဆိုးပါတယ်ကျွန်တော်ကကြည့်နိုင်ပါစီအားပေးနေတယ်ချင်းနေလေးလေးနဲ့အနားမှာရှင်တော့တင်မယ်ညီတို့ကမတီးဘူးလားတဲ့ဂျပန်တိုက်တယ်လေပြီးတော့တီးတယ်ကိုကလေးတက်လို့ရှိပြီလေတဲ့အောင်ကိုဦးအာတေတော်ကွင်းမှာဘလူပွဲခတ်တဲ့ကိုဖို့လို့တွဲလာတဲ့ဟုတ်ပါတယ်ကျွန်တော်ပါဠိစပါကိုတဲ့မင်္ဂလာပါဗျာနော်မြန်မာလူပြောရင်တော့ဒါမင်္ဂလာပါပြန်ချောပါတယ်အားဆိုရင်လည်းတိတိတတ်တာမပြောတတ်ဘူးဗျာနော်အရှုပေးတဲ့ကျွန်တော်တို့ live ကိုလည်းကျေးဇူးကျေးဇူးပေးတဲ့ကျွန်တော်တို့ live ကိုကျေးဇူးအများကြီးတင်ပါဗျာနော်ကျေးဇူးပေးတဲ့မောင်ကျေးဇူးအများကြီးတင်ပါဗျာနော်ပြင်စကားပြုတ်ပြပါလားတဲ့98ပါဗျာနော် 98 ပါကပလူစပစ်ပါဗျာနော်နေလေးဖုန်းကမပေါဘူးဗျာနော်အနည်းနဲ့မြန်ကြည့်ချင်ပါတယ်ဗျာနဲ့ဟိုအမကားတဲ့ဆဲပါနေမြန်တော့ဘလူးမကျွန်တော်ကတော့ဆဲဖို့တိုက်တွန်းပါဦးနော်ကိုကိုပိုင်းနဲ့မင်းကိုတော့သူမတ်နဲ့မဖက်နဲ့လူပါဟုတ်ကဲ့ပါနော်ဝေးရဝေးရဝေးရမင်းတို့ကသူမတ်မဖက်ဟုတ်ကဲ့ပါနော်ကျေးဇူးများတောင်းကကြီးဂျပန်ပွဲနေနားသိပြီတဲ့ဆွဲတော်ရဲ့လေးပမာဟုတ်ကဲ့ပါနော်ဒီပွဲပြီးတော့အုပ်ဖို့ဘဲလေးမပါဘူးဗျာနော်အေးစစ်ခတ်ပါလို့ကကြီးပြောပြလက်အိတ်ပါဗျာနော်ကပလူးစားပေးပါကောင်းပါလေဗျာနော်ကျွန်တော်ကတော့ဘာမှပြောစရာတော့မရှိပါဘူးဗျာနော်ဒီတိုင်းကြီးပဲကဲကင်းလေးတဲ့ကုဖို့ထုံးပါတော့ဟုတ်ကဲ့ပါဗျာနော်ဝိမင်္ဂလာပါဗျာနော်ကြည့်ရှုပေးတဲ့တလွဲကျေးဇူးအများကြီးတင်ပါတယ်ဗျာနော်မကမဘလောက်ရှိပြီလဲအဲ့ဗျာနော်အဲ့အလဲမင်းပါဗျာနော်လူလိန်အလကားလာကြည့်ပြီးဘတော်ပြီးသွားတယ်အေးကဲနော်ဝီဝိုင်းဖြစ်ရှင်နေကြနော်ဒီဘက်ချေးဘလောက်လဲဗျာတဲ့ဘေးကြီးပြောပြီးပါတဲ့ဘေးကြီးကဒါဟိုကအခုဆိုရင်ဒါ18 19လောက်ပေါ့ဗျာနော်အဲ့အလဲမင်းပါဗျာနော်တချို့ပြည်တဲ့တယောက်ချင်းဒီတိုင်းကျွန်တော်ကနေကျေစုအများကြီးတင်ပါတယ်ဗျာနော်ပထမဘွဲကက်ကြီးရှုံးထားပါတယ်ဗျာနော်ကဲဗျာနော်ပေါ်တက်ထိုးထားတယ်ကဲဗျာနော်9 11ပါဗျာနော်တကယ်ကြီးလားကုကင်လေးတဲ့ကျွန်တော်ကတော့မသိပါဘူးဗျာနော်ကျွန်တော်တို့ပြေးလို့လာအားပေးလို့ကျွန်တော်တို့ကရေမုံမုံပြန်ပြိုးပြီးတာပါဗျာနော်ကက်ကြီးလောနေတယ်ဟုတ်ကဲ့ပါဗျာနော်18 8ဟုတ်ပါနော်18ပါဗျာဂျက်ပြန်ပွဲတွေနားသိမိခြင်းလည်းဟုတ်ကဲ့ပါနော်ကက်ကြီးအားပေးနေတယ်ကျေးဇူးအများကြီးတင်ပါဗျာနော်မြန်မာပြည်ပေးသက်တယ်ဟောဟုတ်ကဲ့ပါဗျာနော်ကကြီးမလောပါနဲ့ဘေးကွေးတစ်ဖောင်နဲ့ပြင်ဆိုင်ပါနဲ့ဟုတ်ပါကြနော်ဒိတ်တက်ဒီကိုလည်းအဲ့လိုမစော်ကားပါနဲ့ညာသူတို့အတွက်လည်း
ကလေးမြန်အပင်းနေတယ်တဲ့ပတိဟုတ်ကဲ့ပါနော်ဆရာကြီးတဲ့မလောက်ပါနဲ့ခွေးဟောင်းနေတယ်လို့ဘုရားခွေးဟောင်းနေရလဲပြနော်ဒီထက်မှတော့ခွေးတယောက်မှမဟောင်းပါပြသူတာကအဘာသာနဲ့ပါနေအဲဘာလို့သူတာကအဘာသာနဲ့ပါနေဟုတ်ကဲ့ဒီဘွဲပြီးရင်ဘာဘွဲရှိတယ်ဆက်ဘွဲတွေရှိမယ်လို့လဲကျွန်တော်မျှော်လင့်မိပါပြနော်ဟိုဘေးဘွဲတွေရှိသလားတဲ့ပထမဘွဲကကကြီးဆုံးထားပါပြနော်ပြန်လဲစတင်လာပါပြနော်11လာပါပြနော်11မှာနိုင်ပါသေးတယ်ကိုကင်လေးတဲ့ဟုတ်ကဲ့ပါနော်ပြီးတဲ့ဆုနဲ့ပြပါသေးပြနော်ကျွန်တော်နိုင်ရမှာမဟုတ်ဘူးနော်ကကြီးနိုင်ရမှာပြနော်ကဲနောင်ထိုးထားတယ်ခင်ဗျာနော်စိတ်ကောင်းနေကြည့်ရရှိလိုက်ရမယ်လို့ကဲနော် 11 over ဗျာနော် 11 over ကြာကြာချင်းချင်းမင်းမင်းနဲ့ဝင်းဝင်းတဲပါလားတဲ့ဟုတ်ကဲ့ဗျာနော်ဒါပေမဲ့လည်းဘွာတော့တခွင်းနဲ့တင်ခဲ့ဗျာနော်กระดงนี่โลลาลากูเองเนี่ยไม่ลาอูเปียเนาะถ้าก็แนวรู้ไอ้งวยมาเปียเนาะกะจีอาปิณีเด้วินซูนไลน์มีดิโอเคเปียเนาะเบยไนรู้ไนแม้เนาะไม่ติบ่าวเปียแค่แต่ตูยังไม่ติอูจี้อ่ะยินคงกะจีโอเคเปียเนาะอุดากะจีซับเวลีจี้จินเลยเปียเดี๋ยวรู้ชื่อจนเราโกไดหล่นไปบ่าวเปียเนาะအလဲမင်းအော်ပါဗျာနော်ကကြီးပေးကြိုင်းမြန်မာပြည်ကဇာသမားတွေမဟုတ်တော့ဘူးဟေးဟေးဟေးနော်ကကြီးသွားပြီတဲ့အုပ်ပါဗျာနော်ဒါပေမဲ့လည်းတောင်းမျိုးကြည့်ရှိရမှာပဲဗျာနော်ကဲကကြီးဖိုက်တင်းလို့ဟုတ်ခဲ့ပါဗျာနော်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ပါတယ်ကနော်ဟိုရေတော့မှာပါကျေကနော်ကြည့်ရှုပေးတဲ့တယောက်ချင်းဒီတိုင်းကျွန်တော်ကနေကျေးဇူးအများကြီးတင်ပါတယ်ကနော်တွဲ11မှာတွဲ11မှာဗျာနော်ဆက်ကြည့်နေတော့ရောက်တော့ပါတော့ရှုရမယ်လို့ဟိုအားတယ်ဟိုအားမယ်喂喂喂我被没了 OK 吧喏比如狼人家的空啊南兄们洗白边喏第一组咱们洗白边喏你不然南一南一兄一兄们边喏咱们妈的就能玩到那谁们说边呢阿贝的组里面记住你要一点买边喏赶紧南一边边喏赶紧要设的们နောင်နဲ့ပေါ်တဲ့ကဆန်းနမပဲနော်ကကြီးစိတ်လုံးနေတယ်အောင်ကိုဟုတ်ကဲ့နော်နောက်ကျရင် 2M baby open ဆက်ကြည့်ပါလားနေကိုဟုတ်ကဲ့ပါနော်ကကြီးနှစ်တည်းမပေးသင့်ဘူးတဲ့ကကြီးချက်ပြတ်မဆော့ပြစီဘူးဟုတ်ပါမလားဒီ comment တွေကိုလည်းကျွန်တော်တနေ့ကျရင်ဒီချာလေးပြန်ပြီးပါမယ်ပြေဟေးဝေးတယ်ဝေးတယ်ရောအော်လေးတငယ်ကြီးလုံးကအေးမျော်လေးနေတာဟုတ်ကဲ့နော်ကကြီးရုံးထားတယ်ဟုတ်ကဲ့တွဲအော်ပါဗျာနော်ကကြီးတဲ့နောင်ခန့်ကြီးနှစ်ယောက်တွဲသုံးတယ်ဆော့သိချင်တယ်ဟုတ်ပါပြီနော်အဲဒါမဲ့လည်းကြည့်ရှုပေးတဲ့ညီကိုတွေအားလုံးလည်းကျေးဇူးတင်ပါပြီနော်ကကြီးကိုလည်းလိုက်လံဝင်းရံပေးကြပါဦးမယ်နော်ကိုကျဲဟေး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 တရားဟုတ်ပါတော့ဟုတ်ပါပြီနော်ကဲတူတာရေးတငယ်ချင်းရေးမင်းရဲ့ကားကွက်တွေကတော့တကယ်ကောင်းပါတယ်ဗျာနော်ဟုတ်ပါပြီနော်ကကြီးနဲ့အမြင်အားပေးနေတယ်ကျွန်တော်ကတော့ကကြီးကိုကဲအပိစီကျင်းနေတာနော်ဘာလို့လဲဆိုတော့ तू ကပေးချမ်းပြီးတော့အနေရနေခက်ရတဲ့အတွက်ကြောင့် तू လည်းပိတ်သက်ဒီအပိမှုလည်းရရှိနေကျင်တယ်ဗောဗျာကကြီးဖန်ပါဟုတ်ကဲ့ပါနော်ကကြီးဖန်ပါတွေ့ဟုတ်ပါဗျာနော်ဆယ်တော်ရလေးပမာလေးကကြီးကိုချစ်နေပြီဟုတ်ကဲ့ပါချစ်လို့ရပါဗျာနော်ကစားသမားတိုင်းကကြီးကိုမြဲအပိနေရတဲ့ကျေးဇူးပါဗျာနော်ပထမပွဲကကြီးရှုံးထားပါဗျာနော်ချာတော့ဝါဒနာရှင်နေလေဟိုကြည့်ရှုလို့ရအောင်လိုင်းရှယ်လီနဲ့ပုံကြီးပေးပါဗျာနော်ကကြီးမစောတင်ဘူးတူတာလောက်ပြေးကကြီးနဲ့တူတာအကြိုက်ဆုံးဟုတ်ကဲ့ပါဗျာနော်အပိတဲ့သူနဲတဲ့ကင်းလေးတန်ကြားတဲ့ကနိုင်ပြီးကိုမင်းမင်္ဂလာပါဗျာနော်ကကြီးအပိနေတဲ့ကကြီးယုံတာဟုတ်ကဲ့ပါဗျာเฮ้ยแม่บาดิงลงเนี่ยงานเนี่ยตีเนี่ยเนาะพี่หน้ามาတော့ဟုတ်ပါတယ်ဗျာเนาะကိုမကင်ရဲ့ကျွန်တော်ပြောရဲ့အတိုင်းပါပဲကွာเนาะ
不弄哎呦，那改变那大改变，俺改变嘛，西家西家这边我毛头来吧，给你，这毛头都灭吧，给了。给来呀，阿斌来，我那心里要几点？几度点嘛这边呢？别跟啥子呢？哎呀，回来！我他妈住了，哎，我回来没了。主要你搞丢，哎呀，这边老费的嘛，顾客急的，买哩二百八的，好拽吧，边老客急，苦了牛，好拽吧，客急，十多买，那屋呢，我这个三两百八边老。给不对的，把屏幕拿出来了，再来扫描继续啊，没变了。这边呢，俺们那把屏里哪里？老板那边呢？这边呢？这边呢？其实你的平台的调性来没个喇叭片咯，你规定下收音机，然后新的话来转，对咯，这万一扫描继续啊，我没变咯。改变咯，这种变标配版没变咯，不，昂贵贵咯，这种标配没变咯，看哪里扫描版。这鸡奶巴地的比较吃哦，明个啦嘛喏，奶巴地路边就弄个苏糖皮的片喏。好嘛，这片喏。好嘛，这片喏。那边买嘞，古龙平安那边，古龙拉开了古。古龙么好包片喏，哎，古也古龙么好包。好嘛，这片喏。那边买嘞。都搞着，然后没什么设备，阿贝的都叫木嘞，从阿里家里米大爷看完的呢。都搞着，地大没个呢，都跟杨吉路边阿贝的家木，哪里木西部嘞，偏我的米吧个呢。我老爸边呢，我老爸，这走路偏他的个呢。这边喏，那边买嘞，三楼也里边嘛喏，打古龙木包边喏，第一个打古龙木包边喏，打第一个打这个古龙木包边喏，古龙木包边喏，第一个打第一个打古龙木包屋喏。这几天的少爷拉溜，好干嘛喏？阿贝的晚上心里要亲戚来，记住点嘛边喏，这弄完了，住了吧边喏，好干嘛？好干嘛喏？嘛这。继续为了马里调情在明个喇叭边喏，拿着来追哇边喏，追喇叭，这真难嘛吧？好干嘛喏？不对的，把这当面说了喽。老邓扫描继续为吧，喏，先别加完路的，这都别在里面喏，你不能用插到我那心里嘞。继续路要不你别玩喏，哎，那过卡西哇边喏，好吧的喏。估计嘛，你搞米啦，你搞啦，好搞嘛边喏。古龙都关不牢了，都听见嘛不？哎，倒没事呢 ，OK 吧？喏，刚到家里的鸟纷纷叫唤一下喏。别个阿兄弟在讲的，我开路标来的，开路标路面不？喏，都阿别的里面的，他阿标到的，就弄阿到拿来别的进来的，鸟来嘛的。这边喏，那我大爷嘛，白没叫来这叫来猪阿边喏，那米可比吧？路 AUD 我喏，就弄拿么来吧？喏，我那边可比吧？Good night. Okay, bano. Taya lava ni nyali ni nyau. Cuno mai dia pay sayi madi bano. Bano cuno ada seba ni lule mita ye kamyak bano. Kami tu le pay dia dia ni ni api dia lo. Cuno ada nale busy luwa ni bano. Okay, bano.
ရပါလိမ့်ပြန်နော်အခုတို့ဖြစ်ချင်တာကိုပြောပြပါနော်အနည်းဆုံးတော့ကျွန်တော်ဖြစ်အောင်လုပ်ပေးလို့ရပါနော်ဟင်ဝေးနေတယ်ဟုတ်ကဲ့မနေ့ပြန်ကီလို12ကွင်းမလာဘူးလားဆိုတော့မန်တိုင်းပြောမယ်ဆိုရင်တော့ကျွန်တော်တို့လူခီလာမှကျွန်တော်တို့လာလို့ရမှာအခုပြင်တဲပွဲမရှိဘူးလားဆိုကျွန်တော်မသိပါဘူးကနော်တဲပွဲတော့မရှိပါဘူးဆက်ပွဲတော့ရှင်းလွှင့်ပြပါမယ်နော်အမဘလောက်ရှိပါလဲတွဲလက်ပါဗျာနော်တွဲလက်ပါထုတ်ချင်းထိုးခိုင်းမြမြထုတ်ကြရှိဘူးနိုင်တော့မဆိုင်နေတယ်မဒီဆိုင်ရမနိုင်တော့ဟုတ်ကဲ့ဘိုးကြီးမနိုင်မဆိုင်ဘူးမနိုင်မဆိုင်ရသူတို့ကဘောင်းကြီးပြေးလာတာဒီမှာတွေ့လားစနိုက်ပါကကြည့်ရဟုတ်ကဲ့ပါနော်ခွေးမလီကနေအားပေးနေတယ်ဟုတ်ကဲ့ပါဗျာနော်ကရင်လေးပွဲကြည့်ကျင်တယ်ဟုတ်ကဲ့ပါတကယ်လို့ဖြင်းလွတ်မိပါမယ်ဗျာနော်ကရင်ဖားမချဘူးလားဖားရမှာပါလားကြားရပါကဲတွဲလက်ပါဗျာနော်နန်းစပစ်ပါတွဲလက်ပါဗျာနော်ကပလူးစင်မတ်နန်းဦးတို့၁၂မှတ်ပါနော်ကဲကိုကြီးတို့လာရောက်အားပေးတဲ့ဝါသနာရှင်တယောက်ချင်းချင်းကျေးဇူးတင်ပါတယ်ဗျာနော်ကွင်းထဲကိုလာရောက်ပြီးအားမပေးကြပါနဲ့နော်ပြန်မအော်ပေးကြပါလို့ Okay ပါ Okay ပါနေကြီး20နေပါကြနော်ကျေးကြီးကတော့ဒါကတော့ဒါ2000ပါဗျာနော်တတော်ဆိုးပြီကွာတဲ့ဟုတ်ပါပြီနော်ဒါပေမဲ့လည်းပြည်သက်တွေကိုနားလေပြေးလိုက်ဖို့လဲကျွန်တော်ကနေမြစ်တရက်ခံပါတယ်နော်နတ်ပြည်အင်ကွင်းမှာတဲဝဲရှိလားမရှိပါဘူးဗျာနော်ပေါ်ရစာပြကောင်းပြီမဲ့လဲအနေငယ်ပိုက်ထိုးသွားတဲ့နန်းဦးကကျွန်တော်မသိပါဘူးဗျာနော်ဒါပေမဲ့လည်းဘယ်ရလဲတော့ကျွန်တော်မသိပါဘူးဗျာနော်အယောက်ချင်းနဲ့အယောက်ချင်းမဲတောင်းထိုးလိုက်အောင်အဲ့လိုလည်းမဟုတ်ပါဘူးနော်ကိုစိုးလင်းထဲဒါချင်းခန့်တာပါနော်လဝိပဲမဟုတ်ပါဘူးဗျာနော်ဒါပေမဲ့တဲပွဲတွေကတော့မိနာယူပွဲတွေလားဘာလားမသိဘူးဗျာနော်ကျွန်တော်တို့နဲ့မိနိုင်းနဲ့မဖြစ်ထားပါဘူးနော်အဲ့ကောင်ကဖင်ရနေတာဟုတ်ပါနော်ဥက္ကမောင်မင်္ဂလာပါဗျာတော့စိုးတော့စိုးနေပြီတဲ့ဟုတ်ပါတယ်နော်ဝုံဝန်းဆိုနေတကယ်ကစားဟုတ်ပါပြီနော်လာဟုတ်ပါပြီနော်လာဟုတ်ပါဝေးတယ်ဝေးတယ်ကောင်းနေမှာမျိုးအစီအမံဟုတ်ပါပြီနော်ကြိုက်ခင်မိသားလေးအားပေးနေတယ်တဲ့ဇက်သမားတန်နေတယ်ဟုတ်ပါပြီနော်ဒါပေမဲ့လည်းကျွန်တော်ကတော့ဇက်သမားမဟုတ်ပါဘူးလူကိုစိတ်စနှုတ်ဖမ်းပြီးနေတာဟုတ်ပါပြီနော်ဒါတော့သူတို့ကွင်းရဲ့ဒလိတိုင်းမှာအဲကျတော့ဒီဘက်ကလည်းနားလေပြင်နေမှာလေမင်္ဂလာပါတဲ့မင်္ဂလာပါတော့တင်းမွေလာကိုတော့မဟုတ်ပါဘူးကျွန်တော်ဒါတေဝဲပါဗျာနော်တော်တော်ပါတယ်နော်ကူရတယောက်ချင်းလဲဆိုလဲရတယ်เนาะခြေတို့ပြုတ်ပြီးတော့ရမဖြစ်ကြဘူးလဲမိတာရက်ခတ်မှာပဲเนาะဘာလို့လဲဆိုတော့ဒါချင်းလုံးပွဲပါဗျာเนาะလက်ဝိတ်ပွဲမဟုတ်ပါဘူးเนาะအရန်နေထိုးခြင်းနေဆိုရင်တော့ကင်းပြီးနေမှာလက်ဝိတ်ပွဲတွေရှိပါပြီเนาะသွားရောက်ပြီးတော့လိုက်လံထိုးလို့ရပါတယ်เนาะကြည့်တဲ့အနိုင်ယူပြလိုက်ပါဟုတ်ကဲ့ပါဗျာเนาะတွဲဟုတ်ပါဗျာเนาะလက်သမားပေါ့မဟုတ်ပါဘူးနော်ဟေးကောင်းပါပြီကနော်ဒါပေမဲ့လည်းကျွန်တော်ကတော့ဂျားရီကနေမြစ်တာရက်ခံပါတော့နော်ဘူဟာတကယ်ကိုဘူကောင်းနေသူကတော့ဟုတ်ပါပြီထိုးလို့ရပါပြီနော်သူတန်တာသူထိုးနေတာပါနှစ်တက်ပေးတာအဆင်ရှိလို့ဟုတ်ပါပြီနော်က
နော်တော့ဘယ်သူမှမလိုက်ပါဘူးဗျာနော်သူလည်းရဲလို့ပေးတာဟိုဘက်ကလည်းကြိုက်လို့ခတ်တာပါဗျာနော်နှုတ်နှစ်ဖက်အစင်မီလို့ခတ်ကြတာပါနော်နှစ်ဖက်သလုံးကိုဝိညာဉ်ကြီးအားပေးကြပါနော်အညာသားညာဟုတ်ကဲ့ပါနော်ကတ်ကြီးပါဗျာနော်ကျိုးသားတာကတ်ကြီးအခုလို့အားပေးတဲ့ဝါကရှင်တွေတယောက်ချင်းချင်းကျေးဇူးပါဗျာနော်အခုကတော့ဟုတ်ဩပါကျွန်တော်ကတော့ဟုတ်ပါဗျာနော်အမလည်းမပြောဘူးလေအစီမဘလို့ရှိပါရဲ့အစီဟုတ်ကဲ point ဟုတ်ပါဗျာနော်အားလုံးပဲဒီပွဲစဉ်ရဆိုရင်ပြည့်အမတာနဲ့ဥဆောင်နေတဲ့နန်းဦးတို့ကိုကပလူကတော့တမတ်ကျော်နဲ့ဆက်လက်အမတာနဲ့ပြန်လဲဥဆောင်နေတယ်ဗျာနော်ခြေဘလို့ပေါသွားလဲညီလေးရေဆိုကကြီးရေတဲ့ခြေကတော့ဒါဟိုပါဗောတော့ဒါကတော့ခြေကတော့ဒါဟိုပါဗောနော်ခြေကတော့ဒါဘယ်လိုပြောမလဲတဲကြီးပဲဗျာနော်ဘေးကြီးမထောက်ပါဘူးချုပ်လေးကမမူးသေးဘူးဟုတ်ကဲ့နိုင်ရင်ထပါကွာဟုတ်ကဲ့စကိုင်းနဲ့ကင်းလေးတဲ့ကျွန်တော်ထိုးလိုက်ရတာတဲ့မနောက်ပါနဲ့မြန်နော်မှားလိုက်ပါတဲ့ကင်းလေးတဲ့ဟုတ်ကဲ့ပါနော်ဘာမှအုံးမလဲကဲပါနော်ခုလိုမျိုးကဲဘာဖြစ်မလဲဆိုတော့ကောင်းပါလေမြန်နော်ဘလူးကဆွေရည်ကောင်းပါလေဟုတ်ပါလေမြန်နော်ชาวงวาสนาชินแลญีเลมิตรยะคันมาเลยเนาะถ้ากับบลูก็เลยก้าวหมุนไปมั้ยแลโหบักก็เลยก้าวมาเลยเนาะกับบลูใจโลไปได้ด้วยเจ้ามุโลเลยโหบักก็กระซาสมาริโหเลยถ้าญีเลก็တော့มิตรบ่รู้บ่มั้ยยังบ่ผิดโหเลยมิตรยะคันมาเนาะวินยังกงเนี่ยจินดาคันแลอ่ะပြောပါတယ်တယ်ဟုတ်ပါเนาะเจซุติมาเลยเนาะญีเลมิตรยะคันญีนาก็တော့ဒီပွဲเนี่ยသူใจโลไปได้กับบลูใจโลไปได้ဖြစ်ได้ด้วยเจ้ามุโลเนาะถ้าသူแลจูซาขับบ่เนาะโหบักก็เลยจินแลโลขับได้ด้วยเจ้ามุโลဒီပွဲเนี่ยကျွန်တော်ก็တော့သူတို့နိုင်မထင်လို့ပြီးတဲ့ပွဲမှုလို့ပါမယ်နော်ပြီးရမှာတဲ့ဟုတ်ကဲ့ပါနော်ကျွန်တော်တို့မှဘာမှမပြောဘဲရင်ခုန်နေပါဗျာနော်ဒီပွဲစဉ်ကဆိုရင်ဖြစ်နော်ကဲပါနော်ညမင်းတို့ပိုက်တော့မတူဘူးပိုက်မတူရှေ့ပြီးချပါတဲ့ပေါ့တဲ့ခွေးကုန်းလို့ကဲပါနော်ခွေးပြန်ရေးပြတဲ့ချက်တွေပေါ်ထဲလို့ရတာကောင်းနေကဲနော်ဒီကနေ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 ကကဲတော့ကျေးဇူးသူတယောက်ချင်းတိုင်းမင်္ဂလာပါကနော်ဟုတ်ပါကနော်သူပေးရလို့ပေးတဲ့အတွက်ကြောင့်မို့လို့ဒါတော့နှစ်ဖက်နှစ်လမ်းအပေးကြမို့လဲညီရဲ့မေတ္တာရက်ခံပါနော်ဟုတ်ပါကနော်ကိုကြိုက်တဲ့ကစားသမားကိုအပေးလို့ရပါတယ်ဗျာနော်ဒါပေမဲ့သူကြိုက်လို့သူပေးတဲ့အတွက်ကြောင့်နော်ညီရဲ့တော့ကျွန်တော်တို့ပေးတယ်မှာရံမဖြစ်ဖို့လဲမေတ္တာရက်ခံပါတယ်ဗျာနော်အဲ့ဒီအတွက်ကြောင့်လဲ point one ဆိုတဲ့မှတ်ကိုဖတ်သလုံးကရရှိသွားတဲ့အတွက်ဘယ်သူတွေဖြစ်မလဲဆိုတော့ဆက်လက်စောင်းမြောကြီးရှုရမယ်ပြန်နော်ကဲဝေးဟာဝေးဟာမေအေးနော်အိမ်ဝင်ဖြစ်ပြီးအကောင်တွေအချောင်းတာတဲ့အမှန်တော့အဲ့ကိုကြီးကကျွန်တော်အမြင်နဲ့ပြောမယ်ဆိုရင်တော့ဇာသမားကိုဒါသူစိတ်နှောက်ရက်ပေးတယ်လို့ပဲမြင်မိပါတယ်ပြန်နော်ဟုတ်ပါပြီဗျာနော်အဲ့ကိုကြီးကတကယ်အမှန်တိုင်းပြောရမယ်ဆိုတော့စိတ်နှောက်ရှက်ပြီးတဲ့ပုံစံမျိုးပါဗျာနော်ဟဲ့ဒီလားလို့ဟုတ်ပါပြီဗျာနော်ရင်းခေါလေသူကမှတ်ပြီးသွားလေဟုတ်ပါပြီဗျာနော်ဒါပေမဲ့လည်းကျွန်တော်ကတော့ဂျာရဲနေမေတ္တာရခံပါဗျာနော်ကဲဗျာနော်ဝမ်ကီလေးပြအောင်ရှယ်ပေးကြပါဦးဗျာနော်ချုပ်လေးပါဟုတ်ကဲ့ဘာမဆိုစောင့်ကြည့်ရမယ်ပွဲဗျာနော်ကဲကြားရတိုင်းဟာဝေးယောဟာဝေးယော
ေကတော့ဤစုပြည့်တဲ့တယောက်ချင်းဒီတိုင်းမင်္ဂလာပါဗျာနော်